ဒလမျိုးတဲခိုကမ်းမှာသမီးသားချိန်တွေ့ရာကနေစကားများရံဖြစ်ပြီးတော့လူတတ်မှုဖြစ်ဒလမျိုးတဲခိုကမ်းတစ်ခုမှာသမီးသားချိန်တွေ့နေတဲ့အချိန်မှာအချိန်လစ်နေပြီဖြစ်တဲ့အတွက်အိမ်ပြန်ဖို့ပြောရာကတိုးနေတဲ့ခုစကားများရံဖြစ်ပြီးတော့လူတတ်မှုတစ်ခုကိုနိုဝင်ဘာလ1ရက်နေ့ကဖြစ်ပွားခဲ့ကြောင်းသိရပါတယ်။ဖြစ်စဉ်ကတော့ရန်ကုန်တိုင်းဒေသကြီးတွန်တင်းခရိုင်တွန်တင်းမြို့နယ်ပျော်ပွယ်လေးကျေးရွာတည်တကူလမ်းမှာနေတဲ့မောင်ဟင်းလေးအောင်နဲ့ဒလန်နဲ့နေမအေးတန်တာတို့ဟာဒလမျိုးနယ်ပညာဒလရက်ကွက်မှာရှိတဲ့ရွှေဆိုင်တဲခိုကမ်းမှာနိုဝင်ဘာလ1ရက်ကသမီးသားတဘာဝချိန်တွေ့နေတော့မှာပဲညနေ6နာရီခွဲရောက်မှာတော့မောင်ဟင်းလေးအောင်ကမအေးတန်တာကိုအချိန်လစ်နေပြီဖြစ်တဲ့အတွက်အိမ်ပြန်ဖို့ပြောဆိုခဲ့ရရာကပြောင်းလဲတယောက်အခြေတင်စကားများရံပစ်ခဲ့ကြပါတယ်အဲဒီနောက်မှာတော့မောင်ဟင်းလေးအောင်ကတဲဟုတ်ကန်တဲမှာရှိတဲ့အဝတ်လှမ်းဖို့အသုံးပြုထားတဲ့အရှိနှစ်ပေဝဲကန်ရှိတဲ့စိမ့်ပြန်ရောင်မျှော်ကျိုးနဲ့မအေးတန်တာရဲ့လက်ပင်းကိုရစ်ပတ်ပြီးတော့ညှစ်ရကတည်ဆုံးသွားခဲ့ကြောင်းသိရပါတယ်အခင်းဖြစ်ပွားရနေရာကိုပြည်သူတွေရဲ့သတင်းပေးတန်ကြားချက်အရဒလမျိုးမရဲစခန်းကစခန်းမူနဲ့နေရင်းတပ်ဖွဲ့ဝင်တွေကတွားရောက်စစ်ဆေးခဲ့ပြီးအခင်းဖြစ်ပွားတဲ့နေရာမှာပဲပြစ်မှုကျွလွန်သူမောင်ဟေးလင်းအောင်အဖဦးအောင်တန်းစော်အသက်25နှစ်ကိုဖမ်းဆီးရမိခဲ့ပြီးတော့ဒလမျိုးမရဲစခန်းကအမှတ်ပ98မြန်းဆောင်2024ရာသီစကြီးပုံမှန်3/2နဲ့အမှုဖွင့်ထားပြီးတော့ဆက်လက်စစ်ဆေးဆောင်ရွက်မှုတွေလုပ်ဆောင်နေကြောင်းသိရပါတယ်